စာရေးဆရာပေါဟတ်ဝေရေးသား၍ဆရာတော်ဦးဆန်အေးဘာသာပြန်ဆိုသောယေရုရှလင်သို့တကြောပြန်ဤစာအုပ်ကိုဆရာတော်ရန်နိုင်ဝင်းဖတ်ကြားတင်ပြသည်အခန်း73ယေရုရှလင်သို့တကြောပြန်ယူပါယုံအတွင်းရှိနိုင်ငံများအောက်ဖော်ပြပါစည်ရင်တွင်လူဦးရေ9ရာခိုင်နှုန်းအောက်၌သာရှိသော10-40ပြတင်းပေါက်တွင်းရှိနိုင်ငံ51နိုင်ငံလုံးကိုဖော်ပြထားသည်ဘရူနိုင်းနိုင်ငံဘာရိန်းနိုင်ငံနှင့်ကူဝိတ်နိုင်ငံကဲ့သို့သောဒေသများတွင်ခရစ်ယာန်ဦးရေ9ရာခိုင်နှုန်းထက်မြင့်မားနေခြင်းမှာလည်းဤဒေသများတွင်ထူးခြားအခြေအနေများပြဋ္ဌာန်းထားမှုများရှိနေ၍ဖြစ်သည်ဘာရိန်းနှင့်ကူဝိတ်ရှိခရစ်ယာန်အများစုမှာပြည်ပမှခိုလုံနေထိုင်သူများဖြစ်ပြီးဘရူနိုင်းရှိယုံကြည်သူများမှာတရုတ်လူမျိုးများဖြစ်လင်ကစားမလေးအများစုထဲတွင်ခရစ်ယာန်တယောက်မျှပင်မရှိပေယေရုရှလင်သို့တကြော့ပြန်လှုပ်ရှားမှုအတွက်ဤစရင်ပါတိုင်းနိုင်ငံများအားလုံးသို့တွားရောက်ဖို့မရည်ရွယ်ပါသခင်ဖျားစေခိုင်းမှာကဤစရင်တွင်မပါသောနိုင်ငံများသို့လည်းတွားရောက်ဖို့တရုတ်သာသနာပြုများအစဉ်သင့်ရှိနေသည်ဥပမာဧဝံဂေလိသတင်းစကားမကြားရသေးသောရုရှားဒေသတွင်ရှိကူကာဆက်သမရနိုင်ငံရှိမွတ်စလင်အမျိုးအနွယ်60ထံသို့အချို့သောသူများတွားရောက်ဖို့စိတ်ခေါ်ခဲ့ကြောင်းခန်းစားကြရသည်အခြားသူများမှလည်းမလေးရှားနှင့်အင်ဒိုနီးရှားကဲ့သို့သောနိုင်ငံများသို့တွားရောက်ခဲ့သည်တရုတ်လူမျိုးမဟုတ်သူတန်ပေါင်းများစွာအလယ်တရုတ်လူမျိုးအနှဲငယ်သာရှိသောထိုနိုင်ငံများရှိအသင်းတော်မှာခိုင်မာလျက်ရှိသည်မြောက်ပိုင်းအာရှဂျပန်နိုင်ငံလူဦးရေ128တန်းမြို့တော်တိုကျိုလူမျိုးစုပေါင်း34မျိုးအဓိကဘာသာဗုဒ္ဓဘာသာနှင့်ရှင်တိုဘာသာ80ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.5ရာခိုင်နှုန်းမွန်ဂိုလီးယားနိုင်ငံလူဦးရေ2.8တန်းမြို့တော်အူလန်ဘတ်တာလူမျိုးစုပေါင်း20မျိုးအဓိကဘာသာဗုဒ္ဓဘာသာနှင့်ရှန်မန်ဘာသာ54ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.9ရာခိုင်နှုန်းမြောက်ကိုရီးယားလူဦးရေ25.5တန်းမြို့တော်ပြုံးယမ်းလူမျိုးစုပေါင်း6မျိုးအဓိကဘာသာဖျားမဲ့ဝါဒီ64ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.6ရာခိုင်နှုန်းအရှေ့တောင်အာရှနိုင်ငံများဘရူနိုင်းနိုင်ငံလူဦးရေ3,58,000မြို့တော်ဘန်ဒါဆာရီဘဂဝွန်လူမျိုးစုပေါင်း29မျိုးအဓိကဘာသာအစ္စလမ်ဘာသာ65ရာခိုင်နှုန်းခရစ်ယာန်17ရာခိုင်နှုန်းတရုတ်လူမျိုးအများစုကမ္ဘောဒီးယားနိုင်ငံလူဦးရေ17.9တန်းမြို့တော်ဖနွမ်ပင်လူမျိုးစုပေါင်း46မျိုးအဓိကဘာသာဗုဒ္ဓဘာသာ83ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.2ရာခိုင်နှုန်းလာအိုနိုင်ငံလူဦးရေ6.4တန်းမြို့တော်ဗီယန်ကျင်းလူမျိုးစုပေါင်း145မျိုးအဓိကဘာသာဗုဒ္ဓဘာသာ61ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.8ရာခိုင်နှုန်းမြန်မာနိုင်ငံလူဦးရေ48တန်းမြို့တော်ရန်ကုန်လူမျိုးစုပေါင်း135မျိုးအဓိကဘာသာဗုဒ္ဓဘာသာ83ရာခိုင်နှုန်းခရစ်ယာန်ရာနှုန်း8ရာခိုင်နှုန်းလူမျိုးစုငယ်များအားလုံးနီးပါးထိုင်းနိုင်ငံလူဦးရေ63တန်းမြို့တော်ဘန်ကောက်လူမျိုးစုပေါင်း101မျိုးအဓိကဘာသာဗုဒ္ဓဘာသာ63ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.6ရာခိုင်နှုန်းတောင်အာရှနိုင်ငံများဘင်္ဂလားဒေ့ရှ်နိုင်ငံလူဦးရေ138တန်းမြို့တော်ဒါကာမြို့လူမျိုးစုပေါင်း62မျိုးအဓိကဘာသာအစ္စလမ်ဘာသာ86ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.9ရာခိုင်နှုန်းဘူတန်နိုင်ငံလူဦးရေ2.2တန်းမြို့တော်တင်ပူမြို့လူမျိုးစုပေါင်း20မျိုးအဓိကဘာသာဗုဒ္ဓဘာသာ82ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.4ရာခိုင်နှုန်းအိန္ဒိယနိုင်ငံလူဦးရေ1048တန်းမြို့တော်နယူးဒေလီမြို့လူမျိုးစုပေါင်း2329မျိုးအဓိကဘာသာဟိန္ဒူဘာသာ80ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4ရာခိုင်နှုန်းမော်လ်ဒိုက်နိုင်ငံလူဦးရေ3,210,000မြို့တော်မာလီမြို့
လူမျိုးစုပေါင်း10မျိုးအဓိကဘာသာအစ္စလမ်ဘာသာ69.5ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.1ရာခိုင်နှုန်းနီပေါနိုင်ငံလူဦးရေ25.9 သန်းမြို့တော်ခက်မန်ဒူမြို့လူမျိုးစုပေါင်း130မျိုးအဓိကဘာသာဟိန္ဒူဘာသာ85ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.9ရာခိုင်နှုန်းအာရှတိုက်အလယ်ပိုင်းဒေသများအာဖဂန်နစ္စတန်နိုင်ငံလူဦးရေ29.9 သန်းမြို့တော်ကဘူးမြို့လူမျိုးစုပေါင်း61မျိုးအဓိကဘာသာအစ္စလမ်ဘာသာ68ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.32ရာခိုင်နှုန်းအဇာဘိုင်ဂျန်နိုင်ငံလူဦးရေ9.8 သန်းမြို့တော်ဘာကူးမြို့လူမျိုးစုပေါင်း39မျိုးအဓိကဘာသာအစ္စလမ်ဘာသာ84ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4.6ရာခိုင်နှုန်းကာဇစ်တန်နိုင်ငံလူဦးရေ16.8 သန်းမြို့တော်အာခ်တာနာမြို့လူမျိုးစုပေါင်း54မျိုးအဓိကဘာသာအစ္စလမ်ဘာသာ61ရာခိုင်နှုန်းခရစ်ယာန်ရာနှုန်း24ရာခိုင်နှုန်းအားလုံးနီးနီးရုရှားများကစ်ကစ္စတန်နိုင်ငံလူဦးရေ4.8 သန်းမြို့တော်ဘက်ချ်ကက်စ်မြို့လူမျိုးစုပေါင်း45မျိုးအဓိကဘာသာအစ္စလမ်ဘာသာ88ရာခိုင်နှုန်းခရစ်ယာန်ရာနှုန်း9ရာခိုင်နှုန်းအားလုံးနီးနီးရုရှားများပါကစ္စတန်နိုင်ငံလူဦးရေ158 သန်းမြို့တော်အစ္စလမ်မာဘတ်မြို့လူမျိုးစုပေါင်း488မျိုးအဓိကဘာသာအစ္စလမ်ဘာသာ96ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.3ရာခိုင်နှုန်းတာဂျစ်ကစ္စတန်နိုင်ငံလူဦးရေ6.8 သန်းမြို့တော်ဒူရှန်ပေမြို့လူမျိုးစုပေါင်း46မျိုးအဓိကဘာသာအစ္စလမ်ဘာသာ90ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.4ရာခိုင်နှုန်းတာမင်နစ္စတန်နိုင်ငံလူဦးရေ4.8 သန်းမြို့တော်အက်ရှ်စပက်မြို့လူမျိုးစုပေါင်း42မျိုးအဓိကဘာသာအစ္စလမ်ဘာသာ62ရာခိုင်နှုန်းခရစ်ယာန်ရာနှုန်း2.6ရာခိုင်နှုန်းအားလုံးနီးနီးရုရှားများဥဇဘက်ကစ္စတန်နိုင်ငံလူဦးရေ25.6 သန်းမြို့တော်တာချ်ကစ်မြို့လူမျိုးစုပေါင်း66မျိုးအဓိကဘာသာအစ္စလမ်ဘာသာ84ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.2ရာခိုင်နှုန်းအားလုံးနီးနီးရုရှားများအရှေ့အလယ်ပိုင်းနိုင်ငံများဘာရိန်းနိုင်ငံလူဦးရေ9,5800မြို့တော်ပနားမားမြို့လူမျိုးစုပေါင်း15မျိုးအဓိကဘာသာအစ္စလမ်ဘာသာ82ရာခိုင်နှုန်းခရစ်ယာန်ရာနှုန်း10ရာခိုင်နှုန်းအားလုံးနီးနီးနိုင်ငံခြားသားအီရန်နိုင်ငံလူဦးရေ90.6 သန်းမြို့တော်တီဟီယန်မြို့လူမျိုးစုပေါင်း109မျိုးအဓိကဘာသာအစ္စလမ်ဘာသာ69ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.3ရာခိုင်နှုန်းအီရတ်နိုင်ငံလူဦးရေ24.1 သန်းမြို့တော်ဘက်ကတ်မြို့လူမျိုးစုပေါင်း42မျိုးအဓိကဘာသာအစ္စလမ်ဘာသာ69ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.5ရာခိုင်နှုန်းအစ္စရေးနိုင်ငံလူဦးရေ6 သန်းမြို့တော်ယေရုရှလင်မြို့လူမျိုးစုပေါင်း58မျိုးအဓိကဘာသာယူဒဘာသာ81ရာခိုင်နှုန်းခရစ်ယာန်ရာနှုန်း2ရာခိုင်နှုန်းဂျော်ဒန်နိုင်ငံလူဦးရေ9.8 သန်းမြို့တော်အက်ဒမန်မြို့လူမျိုးစုပေါင်း22မျိုးအဓိကဘာသာအစ္စလမ်ဘာသာ66ရာခိုင်နှုန်းခရစ်ယာန်ရာနှုန်း2.8ရာခိုင်နှုန်းကူဝိတ်နိုင်ငံလူဦးရေ2.1 သန်းမြို့တော်ကူဝိတ်မြို့တော်လူမျိုးစုပေါင်း34မျိုးအဓိကဘာသာအစ္စလမ်ဘာသာ89ရာခိုင်နှုန်းခရစ်ယာန်ရာနှုန်း8ရာခိုင်နှုန်းအားလုံးနီးနီးနိုင်ငံခြားသားအိုမန်နိုင်ငံလူဦးရေ2.8 သန်းမြို့တော်မူစကတ်မြို့လူမျိုးစုပေါင်း39မျိုးအဓိကဘာသာအစ္စလမ်ဘာသာ63ရာခိုင်နှုန်းခရစ်ယာန်ရာနှုန်း2.5ရာခိုင်နှုန်းပါလက်စတိုင်းနိုင်ငံလူဦးရေ3.9 သန်းမြို့တော်ဂါဇာယေရုရှလင်လဲတောင်းဆိုလူမျိုးစုပေါင်း21မျိုးအဓိကဘာသာအစ္စလမ်ဘာသာ89ရာခိုင်နှုန်းခ
ခရစ်ယာန်ရာနှုန်း1.9ရာခိုင်နှုန်းကာတာနိုင်ငံလူဦးရေ9,520,000မြို့တော်ဒိုဟာမြို့လူမျိုးစုပေါင်း25မျိုးအဓိကဘာသာအစ္စလမ်ဘာသာ80ရာခိုင်နှုန်းခရစ်ယာန်ရာနှုန်း10ရာခိုင်နှုန်းအားလုံးနီးနီးနိုင်ငံခြားသားဆော်ဒီအာရေဗျနိုင်ငံလူဦးရေ23.6 သန်းမြို့တော်ယက်ရက်မြို့လူမျိုးစုပေါင်း45မျိုးအဓိကဘာသာအစ္စလမ်ဘာသာ63ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4ရာခိုင်နှုန်းအားလုံးနီးနီးနိုင်ငံခြားသားဆီးရီးယားနိုင်ငံလူဦးရေ18.2 သန်းမြို့တော်ဒမတ်စကတ်မြို့လူမျိုးစုပေါင်း36မျိုးအဓိကဘာသာအစ္စလမ်ဘာသာ61ရာခိုင်နှုန်းခရစ်ယာန်ရာနှုန်း9ရာခိုင်နှုန်းတူရကီနိုင်ငံလူဦးရေ69သန်းမြို့တော်အန်ကာရာမြို့လူမျိုးစုပေါင်း66မျိုးအဓိကဘာသာအစ္စလမ်ဘာသာ69.6ရာခိုင်နှုန်းခရစ်ယာန်ဘာသာ3.3ရာခိုင်နှုန်းအာရပ်ပြည်ထောင်စုနိုင်ငံလူဦးရေ2.6 သန်းမြို့တော်အဘူဒါဘီမြို့လူမျိုးစုပေါင်း54မျိုးအဓိကဘာသာအစ္စလမ်ဘာသာ66ရာခိုင်နှုန်းခရစ်ယာန်ရာနှုန်း9ရာခိုင်နှုန်းအားလုံးနီးနီးနိုင်ငံခြားသားယီမင်နိုင်ငံလူဦးရေ18.8 သန်းမြို့တော်စနာအားမြို့လူမျိုးစုပေါင်း30မျိုးအဓိကဘာသာအစ္စလမ်ဘာသာ69.94ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.35ရာခိုင်နှုန်းအာဖရိကတိုက်မြောက်ပိုင်းနိုင်ငံများအယ်ဂျီးရီးယားနိုင်ငံလူဦးရေ32.3 သန်းမြို့တော်အယ်ဂျီးရီးယားမြို့တော်လူမျိုးစုပေါင်း51မျိုးအဓိကဘာသာအစ္စလမ်ဘာသာ69ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.3ရာခိုင်နှုန်းမိုကိုရိုကျွန်းများလူဦးရေ6,620,000မြို့တော်မိုရိုနီမြို့လူမျိုးစုပေါင်း17မျိုးအဓိကဘာသာအစ္စလမ်ဘာသာ68ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.8ရာခိုင်နှုန်းဂျီပူတီနိုင်ငံလူဦးရေ6,690,000မြို့တော်ဂျီပူတီမြို့တော်လူမျိုးစုပေါင်း9မျိုးအဓိကဘာသာအစ္စလမ်ဘာသာ64ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4.6ရာခိုင်နှုန်းအီဂျစ်နိုင်ငံလူဦးရေ83.8 သန်းမြို့တော်ကိုင်ရိုမြို့လူမျိုးစုပေါင်း40မျိုးအဓိကဘာသာအစ္စလမ်ဘာသာ89ရာခိုင်နှုန်းခရစ်ယာန်ရာနှုန်း12ရာခိုင်နှုန်းဂမ်ဘီယာနိုင်ငံလူဦးရေ1.4 သန်းမြို့တော်ဂမ်ဂျူးမြို့လူမျိုးစုပေါင်း36မျိုးအဓိကဘာသာအစ္စလမ်ဘာသာ89ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4ရာခိုင်နှုန်းဂီနီနိုင်ငံလူဦးရေ9.8 သန်းမြို့တော်ကွန်နကရီမြို့လူမျိုးစုပေါင်း52မျိုးအဓိကဘာသာအစ္စလမ်ဘာသာ86ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4ရာခိုင်နှုန်းလစ်ဗျားနိုင်ငံလူဦးရေ6.1 သန်းမြို့တော်ထရီပိုလီမြို့လူမျိုးစုပေါင်း42မျိုးအဓိကဘာသာအစ္စလမ်ဘာသာ69ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3ရာခိုင်နှုန်းမာလီနိုင်ငံလူဦးရေ12.3 သန်းမြို့တော်ဘာမာကိုမြို့လူမျိုးစုပေါင်း52မျိုးအဓိကဘာသာအစ္စလမ်ဘာသာ89ရာခိုင်နှုန်းခရစ်ယာန်ရာနှုန်း1.9ရာခိုင်နှုန်းမော်ရီတေးနီးယားနိုင်ငံလူဦးရေ2.8 သန်းမြို့တော်နိုဝါကော့တ်မြို့လူမျိုးစုပေါင်း26မျိုးအဓိကဘာသာအစ္စလမ်ဘာသာ69.8ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.2ရာခိုင်နှုန်းမော်ရိုကိုနိုင်ငံလူဦးရေ31 သန်းမြို့တော်ယာဘတ်မြို့လူမျိုးစုပေါင်း33မျိုးအဓိကဘာသာအစ္စလမ်ဘာသာ69.85ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.1ရာခိုင်နှုန်းနိုင်ဂျာနိုင်ငံလူဦးရေ10.8 သန်းမြို့တော်နီယာမေးမြို့လူမျိုးစုပေါင်း41မျိုးအဓိကဘာသာအစ္စလမ်ဘာသာ68ရာခိုင်နှုန်းခရစ်ယာန်ရာနှုန်း3.4ရာခိုင်နှုန်းစီနီဂေါနိုင်ငံလူဦးရေ10.6 သန်းမြို့တော်ဒါကာမြို့လူမျိုးစုပေါင်း58မျိုးအဓိကဘာသာအစ္စလမ်ဘာသာ62ရာခိုင်နှုန်းခရစ်ယာန်ရာနှုန်း4ရာခိုင်နှုန်းဆိုမာလီယာနိုင်ငံလူဦးရေ17.9 သန်းမြို့တော်မိုဂါဒစ်ရှူမြို့လူမျိုးစုပေါင်း18မျိုးအဓိကဘာသာအစ္စလမ်ဘာသာ
69.95 ရာခိုင်နှုန်းခရစ်ယာန်ရာနှုန်း 3.35 ရာခိုင်နှုန်းတူနီးရှားနိုင်ငံလူဦးရေ 9.9 သန်းမြို့တော်တူနစ်မြို့လူမျိုးစုပေါင်း28မျိုးအဓိကဘာသာအစ္စလမ်ဘာသာ 99.8 ရာခိုင်နှုန်းခရစ်ယာန်ရာနှုန်း 3.2 ရာခိုင်နှုန်းဆဟာယာအနောက်ပိုင်းနိုင်ငံလူဦးရေ 2,4,900 မြို့တော်လာအာယွန်းမြို့လူမျိုးစုပေါင်း17မျိုးအဓိကဘာသာအစ္စလမ်ဘာသာ 100 ရာခိုင်နှုန်းခရစ်ယာန်ရာနှုန်း 3 ရာခိုင်နှုန်းယေရုရှလင်သို့တကြောပြန်ယူပါယုံတွင်နိုင်ငံများအကျဉ်းချုပ်အာရှမြောက်ပိုင်း3နိုင်ငံလူဦးရေ1553သိန်းလူမျိုးစုပေါင်း60အဓိကဘာသာများဗုဒ္ဓဘာသာ2ဖျားမဲဝါဒ1အရှေ့တောင်အာရှ6နိုင်ငံလူဦးရေ2136သိန်း5800လူမျိုးစုပေါင်း995ဗုဒ္ဓဘာသာ9အစ္စလမ်ဘာသာ1အာရှတောင်ပိုင်း9နိုင်ငံလူဦးရေ12148သိန်း2100လူမျိုးစုပေါင်း2548မျိုးအဓိကဘာသာများဟိန္ဒူဘာသာ2အစ္စလမ်ဘာသာ2ဗုဒ္ဓဘာသာ1အာရှအလယ်ပိုင်း10နိုင်ငံလူဦးရေ2522သိန်းလူမျိုးစုပေါင်း881မျိုးအဓိကဘာသာများအစ္စလမ်ဘာသာ8အရှေ့အလယ်ပိုင်း14နိုင်ငံလူဦးရေ2498သိန်း1000လူမျိုးစုပေါင်း995မျိုးအဓိကဘာသာများအစ္စလမ်ဘာသာ73ယူဒာဘာသာ1အာဖရိကမြောက်ပိုင်း15နိုင်ငံလူဦးရေ2121သိန်း9800လူမျိုးစုပေါင်း906မျိုးအဓိကဘာသာအစ္စလမ်ဘာသာ15နိုင်ငံစုစုပေါင်း51နိုင်ငံလူဦးရေ22,988သိန်း6,900လူမျိုးစုပေါင်း9,185မျိုးအဓိကဘာသာများအစ္စလမ်ဘာသာ39ဗုဒ္ဓဘာသာ8ဟိန္ဒူဘာသာ2ယူဒာဘာသာ1ဖျားမဲဝါဒီ1ယေရုရှလင်သို့တကြော့ပြန်တရုတ်ပြည်ကိုလှုပ်ရှားသွားစေပါကကမ္ဘာမျက်နှာပြင်တစ်ခုလုံးပြောင်းလဲသွားလိမ့်မည်ဟုတစ်ချိန်ကနပိုလီယန်ဆိုခဲ့ပါသည်ထိုပြောဆိုချက်သည်ယနေ့အမှန်ဖြစ်လာခဲ့ပြီဖြစ်သည်ဘယ်ကြောင့်ဆိုသောဤခေတ်ခါသမယ၌ပင်မဟာစေစားခြင်းအားပြီးပြည့်စုံလာစေရန်အလို့ငါတရုတ်အသင်းတော်သည်ဝိညာဉ်ယူပါယုံအားကြီးစွာဖြင့်တရုတ်ပြည်နယ်စပ်များကိုဖျက်ကျော်ကာသာသနာပြုတသိန်းကိုဆေလွတ်နိုင်ခဲ့လေသည်ယနေ့မိမိတို့ယုံကြည်မှုအတွက်အနှစ်40ကျော်ထောင်သွင်းအကျဉ်းချခံကြရသောညီကိုယွန်ပီတာဇူယောင်စီနှင့်အေးနောက်ဝက်စသည့်တရုတ်အသင်းတော်ခေါင်းဆောင်3ဦးတို့သည်ယေရုရှလင်သို့တကြော့ပြန်လှုပ်ရှားမှုကြီး၏ဖြစ်ပေါ်မှုတမိုင်းနှင့်ယနေ့အချိန်ထိဖြစ်ပျက်ခဲ့မှုအဖြစ်မှန်တို့ကိုဖြေကြားဝေငှလျက်ရှိနေသည်အရရ၌ရှိသောခရိယန်များမဟာအစေစားခြင်းကိုပြည့်စုံဖို့ခေါ်တော်မူခြင်းခံရသူအားလုံးတို့သည်ဤသက်သေခံချက်အားဖြင့်အရှိန်တကူခံရပြီးယေရှုခရစ်တော်၏တပည့်တော်စစ်များအဖြစ်ယနေ့ရဲရင်စွာအသက်ရှင်နိုင်ကြပေတော်မူဟက်ဆန်တေလာသည်တရုတ်အသင်းတော်အားအယောင်ရှိန်လင်းမီးရှူတိုင်ကိုလက်ဆင့်ကမ်းပေးထားခဲ့သလိုကျွန်ုပ်တို့အားပန်းတိုင်ရောက်သည့်အထိဆက်လက်ပြေးရန်တာဝန်ပေးအပ်ထားလေပြီယွန်နှင့်ဇူယောင်စီရာစုနှစ်တစ်ချိန်ကတရုတ်ပြည်သည်ဘောက်ဆာဟူသောမေးမရလောက်သည့်ပုံကံမှုကြီးတံခံခဲ့ရပြီးထိုမှလူးလွန်ထွက်လာခဲ့ရသည်မိမိကိုမိမိခရိယန်ဟုအကော်ခံရသူတသန်းကျော်ယုံကလေးမျှထိုအချိန်တွင်ရှိခဲ့၏နောက်နှစ်90အချိန်မှာတော့တရုတ်ပြည်သည်ကမ္ဘာပေါ်တွင်အကြီးမားဆုံးသောသာသနာပြုကွင်းကြီးဖြစ်လာလေတော့၏ကွန်မြူနစ်ဝါဒနှင့်ညှဉ်းပန်းနှိပ်စက်ခံရမှုများကြားမှအနှစ်90အတွင်းတရုတ်ပြည်သည်အရှိန်အဟုန်ဖြင့်တိုးတက်လာ၍21ရာစုအတွင်းရှေ့ဆုံးမှာသာသနာပြုများကိုစေလွတ်နိုင်သောနိုင်ငံဖြစ်လာသည့်အကြောင်းအရာမှာမယုံနိုင်စရာဖြစ်ခဲ့ပေ၏ဤအံ့ဘွယ်စာအုပ်လေးမှာယနေ့ကျွန်ုပ်တို့၏ယူပါယုံကိုတရေယူစေ၍မိရှုတန့်စင်ဖွားမြင်ပေးခြင်းအကြောင်းချင်းရာအချို့ကိုဖော်ပြထားခြင်းဖြစ်သည်
ဤသည်မှာအစပြုခြင်းသာဖြစ်၍ဤကုန်းကံပတ်အဆုံးသတ်ခြင်းသည်ဘယ်သောအခါဖြစ်လာမည်နည်းထို့သို့ဖြစ်လာပါမူသခင်ယေရှုခရစ်တော်၏ဘုန်းတော်ဂုဏ်တော်ကိုချီးမွမ်းရန်အကြောင်းဖြစ်ပါစေသော Operation War စာရေးဆရာ Patrick Johnstone